အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့မှာတော့ကြာစံစိတ်သားထုတ်ထုတ်400 g ထုတ်ထုတ်ကိုကြော်တော့မယ်ဆိုလို့ရှိရင်အသီးရွက်ဘယ်လောက်ထည့်ရတယ်အရသာတွေဘယ်လောက်ထည့်ရတယ်ဆိုတာကိုကျွန်တော်ကြုံနေတဲ့ကွာမျှဝေပေးသွားမှာဖြစ်ပါတယ်ခင်ဗျာအရင်ဦးဆုံးကျွန်တော်တို့ကြာစံကြော်မယ်ဆိုတော့ကြာစံထုတ်ကိုအရင်ဆုံးရေအနည်းဆုံး15မိနစ်လောက်ရေစိမ်ပေးထားမှာဖြစ်ပါတယ်ဒါကတော့ကျွန်တော်သုံးမဲ့အသီးရွက်လေးတွေပြပေးထားတာဖြစ်ပါတယ်ခင်ဗျာမုံညင်းစိမ်တစ်စီးသုံးပြုပေးထားပါတယ်မုံညင်းဖြူကိုတော့ကျွန်တော်30သားထုတ်ထုတ်ကိုအသုံးပြုပေးထားပါတယ်ခင်ဗျာမုံလာဥနီကိုတော့3လုံးအသုံးပြုပေးထားပါတယ်ကော်ပီကိုတော့ကျွန်တော်ခုနပြတဲ့ကော်ပီရဲ့တစ်စိတ်ကိုပဲကျွန်တော်အသုံးပြုပေးထားတာဖြစ်ပါတယ်ခင်ဗျာပေါင်ပစ္စည်းလားလို့ခုလိုမျိုးလီးပြီးဆိုလို့ရှိရင်တော့ကျွန်တော်တို့တွေရေပြအောင်ဆေးပြီးတော့ရေစစ်ပေးထားမှာဖြစ်ပါတယ်အသီးရွက်လီးတာတော့ကျွန်တော်ခက်မြင်လေးပဲပြပေးထားလိုက်တာဖြစ်ပါတယ်ခင်ဗျာဒီရတဲ့လီဗီဆိုတော့ကျွန်တော်အသားလီးပါမယ်ကျွန်တော်အသားကိုစက်သားအသုံးပြုပေးထားလိုက်ပါတယ်မိမိချိုင်းနဲ့တက်တဲ့အသားကိုအသုံးပြုလို့ရပါတယ်စက်သားကိုတော့ကျွန်တော်အိမ်မှာဟင်းချက်တဲ့အတွက်နင်းငယ်ပဲလျှော့ထားလိုက်ပါတယ်ခင်ဗျာဒီရလာတော့ကတော့ကျွန်တော်တို့တွေတကြား3စွန်းထည့်ပါမယ်ချုံမုံ2စွန်းထည့်ပါမယ်စက်သားမုံလေး2စွန်းထည့်ပေးရပါမယ်ပဲငပြရဲ့အကျဲ4စွန်းထည့်ပေးရပါမယ်ကျွန်တော်ကဗီဒီယိုမှာအမြန်ပြထားတာဖြစ်တဲ့အတွက်ရတာတွေလျှော့လိုက်တာဖြစ်ပါတယ်ပဲငပြရဲ့အကျဲ4စွန်းထည့်ပါမယ်ဖျူးစီဒီခုထမင်းစားစုံးနဲ့ကျွန်တော်တို့တွေ3စွန်းခွဲထည့်ပေးရမှာဖြစ်ပါတယ်ခင်ဗျာအနောက်ယူတော့အခုထမင်းစားစုံးနဲ့တစုံမရှိတရှိလေးထည့်ပေးရမှာဖြစ်ပါတယ်အရောင်မမီရမဲမဲလေးကြိုက်တယ်ဆိုလို့ရှိရင်တော့အရောင်တစုံအပြည့်ထည့်ပေးလို့ရပါတယ်ရတာအခုလိုဆက်ပြီးဆိုလို့ရှိရင်တော့ကျွန်တော်တို့စပြီးကြော်လို့ရပါပြီညီဆုံးအခုအိုးထဲမှာကျွန်တော်ခုပြတဲ့ဇုံးနဲ့စီတစုံတက်တာလေးထည့်ပါမယ်ကျုပ်နှလုံးထည့်ပါမယ်ခင်ဗျာကျုပ်နှလုံးကြည်သွားအောင်ချက်သွားအောင်ရင်တော့မှုပေးပါမယ်ကျုပ်ချက်ပြီးဆိုလို့ရှိရင်တော့အသားလေးထည့်ပါမယ်အသားထည့်ကြော်ပြီးလို့အသားချက်ပြီးဆိုလို့ရှိရင်တော့ကျွန်တော်တို့အသီးရွက်တွေထည့်ပေးမှာဖြစ်ပါတယ်ခင်ဗျာကိုအသီးရွက်များများကြိုက်တယ်ဆိုလို့ရှိရင်တော့ဒီတက်ပို့ထည့်လို့ရတယ်ပေါ့နော်အခြားအသီးရွက်တွေလည်းကိုကြိုက်လို့ရှိရင်ထည့်လို့ရပါတယ်ကျွန်တော်အများစုကြော်တဲ့အသီးရွက်လေးကိုထည့်ပြပေးတာဖြစ်ပါတယ်အသီးရွက်တွေနိုးပြီဆိုလို့ရှိရင်တော့ရေအခုပြတဲ့ဇုံးနဲ့၄ဇုံးထည့်ပေးရမှာဖြစ်ပါတယ်ခင်ဗျာရေထည့်ပြီးလို့ရေဆူလာပြီဆိုလို့ရှိရင်တော့ဆက်ထားတဲ့စော်လေးထည့်ပြီးတော့တမတ်တော့အောင်မှုပေးရမှာဖြစ်ပါတယ်ဒါနောက်တဲ့ဘာမှထည့်စရာမလိုတော့ဘူးပေါ့နော်ဒီခုစော့ထည့်လိုက်တာ ਨੇ ခုလိုပုတ်ပွက်ဆူနေပြီဆိုလို့ရှိရင်တော့ကျွန်တော်တို့ရေစိမ်ပြီးတော့ရေစစ်ထားတဲ့ကြာစံလေးထည့်ပေးရပါမယ်ကြာစံအစိမ်သားတစ်ထုပ်လုံးကိုအသုံးပြုပေးရတာဖြစ်ပါတယ်ကြာစံထည့်ပြီးဆိုလို့ရှိရင်တော့ကျွန်တော်တို့တမတ်တော့အောင်လို့ပြန်မွေပေးပါမယ်ခင်ဗျာကြာစံတမတ်တော့အောင်မွေပြီးဆိုလို့ရှိရင်တော့ဖုံးလေးအုပ်ပြီးတော့ကျွန်တော်တို့တွေ9မိနစ်လောက်မီအေးလေးနဲ့နှက်ပေးထားမှာဖြစ်ပါတယ်မီရန်ပြင်းလို့မရဘူးပေါ့နော်မီရန်ပြင်းလို့ရှိရင်ကျွန်တော်တို့ရေခမ်းပြီးတော့ကတ်သွားတတ်ပါတယ်မီအေးလေးနဲ့ပဲကျွန်တော်တို့9မိနစ်လောက်3မိနစ်လောက်အနည်းဆုံးနှက်ပေးထားမှာဖြစ်ပါတယ်နှက်ပြီးဆိုလို့ရှိရင်တော့ကျွန်တော်တို့တွေခုလိုမျိုးလေး6သွားအောင်လို့ပြတ်မွေပေးလိုက်တာနဲ့အရန်စားလို့ကောင်းတဲ့ကြာစံကြိုလေးရမှာဖြစ်ပါတယ်အဓိကဆော့ဆက်တာဖြစ်တဲ့အတွက်ဆော့ဆက်နီးကိုကျွန်တော်တည်တံ့လေးတင်ပေးမှာဖြစ်ပါတယ်ခင်ဗျာအခုဆိုလို့ရှိရင်တော့အနံလေးရမ်းမွေးပြီးတော့စားလို့ရမ်းကောင်းတဲ့ကြာစံကြိုလေးရမှာဖြစ်ပါတယ်ကျွန်တော်ကလည်းငရေကောင်းလေးဖြူမယ်စီမိုးလေးရှိလို့ရှိရင်စီမိုးလေးထည့်ပါမယ်တရုတ်နဲ့ကြိုက်လို့ရှိရင်တရုတ်နဲ့ထည့်လို့ရပါတယ်ခင်ဗျာကြည့်ရှုအားပေးနေသူတို့တိုင်းကိုကျေးဇူးထူးတင်ပါတယ်ခင်ဗျာအားလုံးဘိုင်ဘိုင်